မိုးရွာဒီကာလရောက်လာပြီဖြစ်တာကြောင့် KNP ရှိဝေးလံခေါင်ဖျားဒေသတွေမှာစေဝါလိုအပ်ချက်တွေနဲ့ကျန်းမာရေးဆောင်ရှားမှုအခက်အခဲတွေကြုံတွေ့နေရတယ်လို့ဒေသခံတွေနဲ့ကျန်းမာရေးဆောင်ရှားမှုပေးနေတဲ့ဝန်ထမ်းတွေကပြောပါတယ်ကျေးရွာချင်းဆက်တွေ့ထားတဲ့လမ်းတွေဟာမြေတားလမ်းတွေသာဖြစ်ပြီးကျန်းမာရေးဆောင်ရှားမှုပေးဖို့တွားရောက်ကွင်းစင်ရမှာလမ်းလျှောက်ကွင်းစင်ရတဲ့အတွက်လဲခက်ခဲပင်ပန်းမှုများစွာကြုံတွေ့နေရတယ်လို့ KNP ဝေးလံခေါင်ဖျားဒေတာဖြစ်တဲ့ဖရူဆိုမြို့နယ်အနောက်ဘက်ထူးချောင်းဒေတာမှာစစ်ဆောင်ရင်စေတနာဝန်ထမ်းလောက်ကိုင်းနေတဲ့ CDM သူနာပြုဆရာမတစ်ယောက်ကဆိုပါတယ်လမ်းဘက်ဆက်တရွေးအပြင်ကျေးရွာလူထုတွေအတွက်လိုအပ်တဲ့အခြေခံဆေးဝါးတွေရရှိဖို့လဲအလွန်ခက်ခဲနေတယ်လို့ CDM သူနာပြုဆရာမကဆိုပါတယ်ဒါအပြင် KNP ထဲကလူဦးရေထောက်ဝက်ခန့်ဆစ်ဆောင်နေကြရတဲ့ဒီမိုးဆိုမြို့နယ်အနောက်ဘက်ခြမ်းရှိဆစ်ဆောင်စခန်းကအကြောင်းတွေမှာလဲအခြေခံဆေးဝါးနဲ့ကျောင်းကျမရေးအသိပညာပေးတဲ့ကိစ္စရက်တွေမှာလိုအပ်ချက်တွေရှိနေတယ်လို့ဆစ်ဆောင် CDM ကျောင်းဆရာတယောက်ကပြောပါတယ်